ရရှောတမြားဝိုင်းချတဲ့တမ်းနီစံယုံဝင်အတွင်းတွင်ရှိနေစေဖြစ်သောစစ်သားများကိုကယ်တင်ရန်စည်ရင်းနည်းလမ်းမရှိတော့ဟုယူကရိန်းကပြောကြားစဉ်မေလ19ရက်တွင်အမေရိကန်သမ္မတဂျိုဘိုင်တန်ဟာဖင်လန်နှင့်ဆွီဒင်တို့ရဲ့နေတိုးအဖွဲ့ဝင်ဖြစ်ရေးကြိုးပမ်းမှုများနှင့်ပတ်သက်၍၎င်းနိုင်ငံများကခေါင်းဆောင်များနှင့်ဆွေးနွေးခဲ့တယ်လို့သိရပါတယ်။ရုရှားစစ်သားများဟာပြင်းထန်တဲ့စည်ရင်းအတွင်းအရက်သားများအပေါ်ရက်ဆက်ကြမ်းကြုတ်မှုအများအပြားကျွလွန်ခဲ့ကြကြောင်းစွပ်စွဲခံထားရပါတယ်။ထို့ပြင်အပြစ်ရှိကြောင်းဝန်ခံခဲ့တဲ့ရုရှားစစ်သားကိုမေလ18ရက်တွင်ရုံးတင်စစ်ဆေးခြင်းဖြင့်ယူကရိန်းဟာယခုပြည်ပခါနှင့်ဆက်လျင်း၍နိုင်ငံရဲ့ပထမဆုံးရာဇဝတ်မှုကိုရုံးတင်စစ်ဆေးခဲ့ပါတယ်။ဖေဖော်ဝါရီ24ရက်တွင်စတင်ခဲ့တဲ့ကျူးကျော်မှုရဲ့လူမဆန်မှုကဆယ်စုနှစ်များစွာစစ်ရေးမဟာမိတ်အဖွဲ့များကိုဝင်ရောက်ခြင်းမရှိသောဆွီဒင်ဖင်လန်နှင့်အိန္ဒိယနိုင်ငံများကိုတွန်းလှုပ်စေခဲ့ပါတယ်။ထို့ကြောင့်ဖင်လန်နှင့်ဆွီဒင်တို့ဟာရုရှားရဲ့သတိပေးမှုများရှိနေလင်ကစားနေတိုးအဖွဲ့သို့ဝင်ရောက်ရန်ဆုံးဖြတ်ခဲ့ကြပါတယ်။နေတိုးအဖွဲ့ဝင်ဖြစ်ရေးအတွက်ဖင်လန်နှင့်ဆွီဒင်တို့ရဲ့သမိုင်းဝင်လျှောက်ထားမှုကိုကျွန်တော်နေထွေးစာကြိုဆိုပါတယ်။ခိုင်ခိုင်မာမာထောက်ခံပါတယ်ဟုမေလ18ရက်တွင်ဘိုင်ဒန်ကထုတ်ပြန်ခဲ့ပါတယ်။တနိုင်ငံစလုံးရဲ့လျှောက်ထားမှုများကိုစင်စားသုံးသပ်နေခိုင်ကျူးကျော်ရန်ဆောင်မှုမှန်သမျှကိုစန့်ကျင်ရရင်အမေရိကန်ကအထောက်ပံ့ပေးမည်ဟုလည်းသမရဂျိုဘိုင်ဒန်ကကန့်လှမ်းခဲ့ပါတယ်။ဆွေးနွေးတိုင်ပင်မှုများလုံဆောင်ရေးအတွက်ဘိုင်ဒန်ဟာမေလ18ရက်တွင်ဝါရှင်တန်မြို့ဖင်လန်သမရဆော်လီနီနီစတိုကို၎င်းဆွီဒင်ဝန်ကြီးချုပ်ဒါလီနာအန်ဒါဆန်ကို၎င်းလက်ခံတွေ့ဆုံခဲ့ပါတယ်။နေတိုးအဖွဲ့ဝင်များဖြစ်လာစေအတွက်၎င်းနှစ်နိုင်ငံစလုံးရဲ့ကြိုးပမ်းမှုများဟာနေတိုးအဖွဲ့ဝင်နိုင်ငံတနိုင်ငံဖြစ်သောတူရကီရဲ့ပြင်းထန်သောကန့်ကွက်မှုကိုရင်ဆိုင်နေရပါတယ်။ဖင်လန်နှင့်ဆွီဒင်တို့ဟာတူရကီစန့်ကျင်အစိုးရသမားများကိုလက်ခံထားကြသည်ဟုတူရကီကဆွတ်ဆွဲထားပါတယ်။ဒို့ရရင်အနောက်အုပ်စုကမှတူရကီရဲ့ကန့်ကွက်မှုများကိုမိမိတို့ကြော်လှမ်းနိုင်ပြီဖြစ်ကြောင်းအကောင်ဘက်ကရှုတ်မြင်လျက်ရှိပါတယ်။